ဟိုတယ်နဲ့ခီးသွားကဏ္ဍတွေမှာရှိတဲ့လူစွာအရင်မြခွင့်ပြုတုတ်တဲ့ရေတွေကောင်တွေပေါ်ဆောင်နေရှိရမှာအာဆီယံဂျပန်ဗဟုထဏာရဲ့ကုညီထောက်ပံ့မှုနဲ့ National Adaptability Project တစ်ခုဖြစ်တဲ့အဲဝန်ဆောင်မှုကဏ္ဍမှာရှိတဲ့ဝန်ထမ်းများရဲ့ဆွမ်းဆောင်ရည်မြင့်တင်ပေးရန်ရည်ရွယ်ပြီးဒီဇင်ဘာလ16ရက်နေ့မနက်ပိုင်းကရန်ကုန်မြို့ရှိစီရိုနာဟိုတယ်မှာဟိုတယ်ဆိုင်ရာဝန်ဆောင်မှုတင်နန်း3မျိုးတင်နန်းဖုံးမဲခန်းနာကိုကျင်းပရမှာဟိုတယ်နဲ့ခီးသွားလာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတက်တက်ခိုင်ကအခုဖွင့်လှစ်တဲ့တင်နန်းမှာဟိုတယ်ဝန်ဆောင်မှုလုပ်ငန်း3မျိုးဖြစ်တဲ့အဲ့ဂျိုတင်နန်းအိတ်ခန်းဆောင်ထိန်းသိမ်းမှုတင်နန်းအစားအစာနဲ့အဖျော်ရမကဝန်ဆောင်မှုတင်နန်းတို့ပါဝင်မှာဖြစ်ပါကြောင်းခီးသွွားလုပ်ငန်းမှာဝန်ဆောင်မှုပေးရတဲ့လုပ်ငန်းဖြစ်တဲ့အတွက်ဝန်ဆောင်မှုပေးသူများရဲ့အရေးအသွေးများပြည့်ဝနေရန်လိုအပ်ပါကြောင်းမိမိတို့ရဲ့ခီးစဉ်ဒေသများသို့လာရောက်လည်ပတ်ကြတဲ့ခီးသွွားဧည့်သည်များကိုဝန်ဆောင်မှုကောင်းများပေးဆွဲနိုင်ရန်လိုအပ်ပါကြောင်းဟိုတယ်လုပ်ငန်းကဏ္ဍမှာရှိတဲ့ကျွမ်းကျင်ဝန်ထမ်းများရောပေါ်မှုများကုစားနိုင်ဖို့အခုလိုဟိုတယ်ဝန်ဆောင်မှုတင်နယ်များဖွင့်လှစ်ပို့ချပေးခြင်းမှာအရေးပါတဲ့လုပ်ငန်းစဉ်တစ်ခုဖြစ်ပါကြောင်းပြောကြားခဲ့ပါတယ်ဒီနောက်မြန်မာနိုင်ငံခီးသွွားလုပ်ငန်းအဖွဲ့ချုပ်အထွေထွေအတွင်းရေးမှူးကသင်တန်းဖွင့်လျက်ခြင်းနဲ့ဆက်လင်းပြီးရှင်းလင်းပြောကြားပြီးသင်တန်းလိုက်သင်တန်းသားများအားသင်ကြားပို့ချပေးနိုင်မှုခြေလှမ်းများကိုလှည့်လည်ကြည့်ရှုအားပေးခဲ့ပါတယ်မိုးလမိုင်းမှာပြည်ထောင်စုဝန်ကြီးဟာဟိုတယ်နဲ့ခီးသွွားလိုက်ဝန်ကြီးဌာနခီးသွွားလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးဗဟုထဏာမှာကျင်းပတဲ့အင်နန်းညုံအခြေခံတင်နန်းအမှတ်စဉ်64တင်နန်းဖွံ့မဲ့ခန္ဓာကိုတက်ရောက်ပြီးအင်နန်းညုံကောင်းများဖြစ်အောင်စူးစမ်းလေ့လာသွားကြရေးတို့ကိုမှားကြခဲ့ပြီးမဲပါမဲညာပူးပေါင်းဆောင်ရွက်မှုအထူးရန်မုံငွေ2022ဖြစ်ကောင်းတယ်ပေါ်ဆောင်ရွက်ရှိတဲ့မုံမုံတင်နန်းဖွင့်လင်းဆောင်ရွက်နေမှုများနဲ့လက်တွေ့တင်ကြားပေးနေမှုအခြေအနေများအားလှည့်လည်ကြည့်ရှုခဲ့ကြောင်းလည်းသိရှိရပါတယ်ခင်ဗျာ။